阿拉要不拉什么药物？阿咪看的药物，阿咪别看他的，没药物。阿咪看你嘛，江山没得，把没得了，一当中他那的没药物，该逃避。阿拉的，你这可怜的伢嘞，哪不要药片呢？该，要拍药，要拍药。人生都不拍药。那十栋，那十栋，如果那十栋，那十栋。哎，他俩来南京的，今朝脑瓜里卡来，从咱的面子记得喏。新路瓜开文江，今朝脑瓜里接接来说吧。新路瓜开文江，他进的石头，他给连石头，连树瓜嘞，拉玛苏迪卡，人民币，人民币，拉内阿杜，巴拉蒂杜布奈，西内米，巴拉蒂杜布。巴拉迪斯，大哥，高明博是的，独立他，高明得的他也，那那那的他嘛，要得了。巴拉迪斯，迪蹦，巴拉迪，杜蹦，吉达多尼的尼亚，你们他了，吉达多尼的尼亚。เออมาทาเลยต้องมีแรงชีวิตเสียกันเนาะเสียมาตุ่นบ้างละกูโหจะโดนไอ้บัวไอ้วิญญาณนี่กะกูเดี๋ยวจะไปขึ้นดอกมะยงบุ้ยเขาร่างในเย่แท้มาเจ้าเลยจะเราอยู่ทุกแค่คนเดียวนี่เนาะมาเตะนักสังหารีสันเนมาขนาดเท่าไรแล้วที่จันนั่นเสอไปเงี้ยดีมาเลยบ้าเลยเนาะเอามาฉันว่าบัวฉันว่าพูเล็ดแท้ฉันว่าอเมียมองว่าตะวันเล็ดแท้ที่ได้ที่มาชีวิตบุญเนี่ยบอกว่าขนาดเราบีวีอีชายาสลีกูมาเลยตินดียกหลานว่าขามามันร่างงานในงานน่าจูสุเลชีเดสุเลเนี่ยมันยกมีจังอะคุณที่มาชีวิตง่ายยกกายกความดีละตีดีละนั่นลูกเขาดันยับดีละไม่ยับไปบุ้งก็นั่นลูกใครยับดีละไม่ยากตีผู้สวยละคุณยืนที่ละยืนที่เลยคุณยืนที่ละกงกูงาโกพี่ว่ากงยืนที่เลยคุณยืนที่เนาะตีเลยเนาะจะเนาะตีเลยเนาะแต่ชิโนวินเนาะสกาวโดนเลยทีนี้ประตูก็เองกูล้วนเลยละเลยกูเงี้ยชิโกล้วนเลยละเลยผู้เย่ก็สันดาลเองกูล้วนเลยละลายสินพี่กูยืนที่จะกล้าเลยขนาดมันไม่ทันเลยขนาดไม่ทันเลยขนาดไม่ทันเลยเนาะสวัสดีทีกูย่องเลยเดี๋ยววิญญาณนี่ก็เกล้าลงมาอย่างเราสวัสดีก็เลยต้องได้สิเดี๋ยวนับมันจะตายมาตั้งเยอะนับมันยังมาบริบาร์นับมันโตมาตะคุก็เลยงามาอารมณ์แต่เมื่อเยซูสุรีพยากรเนี่ยอับเปียกเกจิเมตุอุ้งก้อยอับเปียกเกจิเมตุอุ้ยเย่อับเปียกเกจิเมตุตาเยโรยอับเปียกเกจิเมตุมูเย่อับเปียกเกจิเมตุอุ้ยฟลอเฟลิโฟยอับเปียกเกจิเมตุชิเนตัวเจ้ามูเมื่อเย่ที่มันมาตัวใครจะชิเนตัวเจ้ามูอู้เย่ตัวเจ้างูเย่ตัวเจ้าโมบรรพบาเลยหลุดว่าเลยหลุดว่าเนี่ยใช่ไหมเนาะบรรพบาสุดเลยตีมินตีมินชาท่าได้ดูเลยหลุดว่าเลยไอ้มาไปดูตีเลยเยชูเอ Jesus เยชูเยชูกะอู้เย่เนี่ยเย่แม่ไม่ตัวผู้ยันเวชิงเวชีมาติคะแนนสุด BC ลิงกะนี่ AD 34จาဖြစ်တယ်ဒါကတကယ်ချမ်းသာ BT 80တင်းနဲ့စာမှာပါတင်းကြတင်းပိုင်ပဲတော့မှာလည်းပါတယ် BC 4ကလည်း AD 34จาမှာကျွန်တော်တို့မမွေးသေးကျွန်တော်ဖိုးဖွားမွေးနေဘူးဒါပေမဲ့လူတွေကစက်တည်နေတယ်ခနာစိတ်ဝင်ချက်ချက်ထွက်သွားတဲ့အတွက်ကြောင့်ဒီမရေးတဲ့ဘာตัวว่าอารมณ์ชีวิตด้วยจังหมดรู้อ่ะพี่จังมั้ยจนเรารู้อ่ะพี่จังจนเราจนเราสออามาเลยคุณน่ะไม่รู้ด้วยอ่ะจนเราหมอบูเอ้วินโกอัตเวจังไม่รู้ตีใครแต่แลเยชูอัตเตคันน่ะเดี๋ยวว่าอ๋อคุณน่ะไม่รู้ด้วยอีกาได้บ่ไม่รู้ตีว่าแล้วรู้ด้วยจังแลพลิกพอกาได้บ่มาดูตัวจังตีแล้วแลก้าได้มาบุญเจ้าตีอะไรเลยก้าได้มาบุญเจ้าตีอะไรเลยตัวอะไรตุ่นนำไปกุ่นนำไปเปรี้ยวๆลูก
ကိုယ်ဆံမီလေဟေးနော်ကားလေးကိုမတူသေးတာလေအဲခုတပြုတ်ပါကားလေးကိုမတူသေးတာလေအေးနော်ဆိုအရေးကြည့်ရမယ်နော်ဆိုတော့ကဲဒီမှာကျွန်တော်တို့လက်ချောက်ခံလာတယ်ကျန်တဲ့ကောင်းကိုတင်မတဲ့တဲ့တခိုးတမရတဲ့လူဆိုးလျောက်တဲ့တယောက်ကလည်းထက်ရောက်သွားပြန်တယ်ဒီတယောက်ကဒီတယောက်ကလည်းအေးပဲ ယေရှုကိုနှုတ်နဲ့ပဲဝန်ခံလိုက်တယ်။ဒီတယောက်ကဘာပြောလဲ?ဟေးယေရှု!နင်ကအသက်ရှင်နေမှာလာဇရုကိုလည်းတေကတဲ့ရှင်ပြန်ထောက်ရောက်တယ်လေ။လူပြားပေါ်တော့နမိတ်လက်ခံကြတယ်။အခုနင့်ကိုရိုက်တက်ထားတဲ့ကားတိုင်းနင့်ရဲ့လက်နှစ်ဖက်ကိုခါတဲ့တကိုးလုံးဖြုတ်ပြီးသွားတယ်ဘာလားဆိုမှလူဆိုးတယောက်၊ဓမြတယောက်ကသူ့ကိုလူဆိုးနေရောင်းတယောက်ကယေရှုကိုခဲ့ရတယ်။ဒီတကိုးတယောက်ကပြောတယ်။
ကြီးရှုဒီပါလဲအပြစ်ရှိတာဘာတူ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 လဲလုံးတော့အပြစ်ရှိတာဘာတူလဲအပြစ်ရှိတာစတီဗင်းအပြစ်ရှိတာဘာတူလဲအပြစ်ရှိတာဘာတူလဲအပြစ်ရှိတဲ့အခရုအတွက်ကားတဲ့ပုံမှာယေရှုတည်ဟူသောအရာကသူ့အထဲမှာထည့်လိုက်ဒီကနော်နော်အရေးကြီးတာပြီနော်ဘာလို့စိတ်ဝင်စားတဲ့ငုံစားဆိုကျွန်တော်သိတယ်နော်တန်ရှင်တော်ဝိညာဉ်တော်ကဟိုငရေထဲမှာမတော်ခိုင်းစေချင်မင်းတို့ကိုနော်ဆိုတော့အဲ့ဒီတယောက်ကတခုတယောက်ဒုစုတယောက်ကပြောတယ်ဟဲ့သူလည်းချင်းချင်းမပြောနဲ့ငါတို့ကရောမဥပဒေတလောက်တည်းတင်းကျပ်တဲ့ရောမဥပဒေတင်းကျပ်တဲ့ဘာလို့လဲခိုးလို့ဓမြဖောက်လို့ကားတိုင်းပေါ်မှာဂောကမှာဂောကမှာတေးရတာယေရှုတော့အပြစ်မရှိဘူးခဏကျွန်တော်ပြောကျွန်တော်တော့လည်းဆိုရအောင်ယေရှုကလည်းယေရှုကလည်းဂါမဆိုဒီကဂါမဆိုဒီကယနေ့တွင်ယနေ့တွင်တင်ဒီတင်ဒီဂါနဲ့အတူဂါနဲ့အတူပရာတိတုပုံ၌ပရာတိတုရှိလက်မည်ဟုရှိလက်မည်ဟုမိန်တော်ကိုယ်ဤမိန်တော်ကိုယ်ဒီလူဆိုတယောက်ကတခုတယောက်ကယေရှုတို့အပြစ်တွေလားအသေးခံလဲဆိုတော့တစ်ချက်တော့မခံဘူးတစ်ချက်ခံလဲဖြစ်လားကြားဘူးလားตะเหมี่ยวเดี๋ยวนี้ชิงคําว่าจะจ้าวอะเราที่มาเอาเกเกลาๆๆนี่นี่ยูดาบาดาวนตั้วพี่เนาะยูดาบาดาวนตั้วทําดิๆเสกตุเสกตุอะล่ะเสกตุดิตะชายะทาเสกเสกตุเสกตุเสกตุก็อยู่เสกตุก็อยู่มีเป็ดชัดแหละกันจะนอกแหละตกไปมาไอ้เนี่ยอลองหมอนี่นี่เปียวๆๆๆไล่แค่นี่ก็ยูดาบาดาติมาเปียวปล้องสุบิตะขันนะมากูเอราอะมึงล่ะဒီအတိတ်ပဲကိုကျေးဇူးတရားကျေးဇူးပြုတ်ခဲ့တဲ့အရှင်ကားတိုင်းတရားဆရာဝန်တို့လာပြီးကြည်တဲ့ယေရှုရဲ့အထဲမှာအရင်မခံမဲနဲ့အရင်ဝိညာဉ်တော်ကလည်းဝန်မခံမဲနဲ့လူတစ်မဖြစ်နဲ့အဲ့ဒီရေထက်အရင်တမုတ်ခဲ့တာအပြစ်သားရေငုတ်ကိုခေါ်တယ်။အဲ့ဒါတလားတစ်ခါပွဲတော်စားတာမတိပဲနဲ့ခန္ဓာအပြစ်တစ်ခုအတိတ်ပဲမတိလို့ပွဲတော်စားတာနှစ်ခုအပြစ်အဲ့ဒါနဲ့အမင်္ဂလာဒီဝိညာဉ်စိတ်ဝိညာဉ်မှာအမင်္ဂလာအမင်္ဂလာဖြစ်တယ်ကျွန်တော်ဘိုးဘေးအတင်းတော်ကတာမာခဲ့တာဖြစ်နော်ဒါတဘောပေါ့မလားဆိုတော့ဒီတယောက်ကနင်းချက်ကလားမခါဘူးနာမည်တော့ပြင်းတယ်လားသူဒါရိုက်ပါလေသူအလေမှာရှိတဲ့ယေရှုကိုဘာလို့လဲတာလဲယေရှုကိုဇာတ်နဲ့အတင်းမခါဘူးသူဝန်ခံလိုက်တာဇာတ်နဲ့ပါလေဝန်ခံတယ်ဘယ်လိုဝန်ခံလဲယေရှုကအပြစ်မရှိတော့ဖေဟာအပြစ်ရှိတာဘာလို့လဲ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 လုံးတော့အပြစ်ရှိတာဘာလို့လဲအပြစ်ရှိတာစတီဗီနော်ဆိုတော့ချင်းကနှစ်ချင်းလည်းမခံဘူးအလူငယ်တဲ့တချမ်းမှမထဲဘူးစီယေရှုကိုလည်းခြေလည်းမဆေးပြီးတဲ့လူကပါရာဒီဆူဆိုတော့ငင်းချမ်းတဲ့ပုံကိုယေရှုနဲ့အတူရောက်သွားတယ်ချစ်မောင်ကြီးရှင်လွယ်လွယ်ပဲလွယ်လွယ်နဲ့ဟာလူတွေခက်အောင်တလုံးလာကြောက်ပြီနော်ဒါဆိုရင်ကြောက်မယ်နော်ကားတဲ့ပုံမှာဘယ်သူတင်ဖို့လဲဘာလဘာတင်ဖို့ဘာဘာကလွတ်သွားလားလွတ်သွားတယ်ဘယ်သူလွတ်ပေးလိုက်တာလဲယေရှုယေရှုကသူ့
လောကလုံးရဲ့အပြစ်လူအပေါင်းရဲ့အပြစ်တည်းကြီးဘရပါကအပြစ်ရှိတဲ့လူစီရင်ဖို့ခံတဲ့လူကအတော်မီတိလွတ်ပြေးတဲ့အောင်ဘုံကိုယ်ရဲ့ရဲဘွားတော့ကပါလဲအနာလုံးနည်းနည်းပါလွတ်ပြေးတဲ့လူရှိတယ်ဟောဒါပေမဲ့သူတို့နေကြည့်သလားမသိဘူးအခုဒီမှာလဲယေရှုကပါလဲလောကလုံးရဲ့အပြစ်ကိုလွတ်ပြေးလိုက်လွတ်ပြေးလိုက်ပြီစီချုံစီချုံတိဘူးဟောသူတို့ဆင်းချင်နေတယ်နော်အခုကစီနေတယ်ဘာလဲအပြစ်ကိုလွတ်ပြေးလိုက်လားလွတ်ဖို့ပြတဲ့ဒီလေနောက်နောက်တော့ဆိုကြအခုချက်တော့ကလည်းဆုံးမယ်အရင်ကအခုကျန်တဲ့ဘက်မှာဖတ်မယ်ဒီအရင်ကနောက်ဆုံးပိုက်ဖြစ်တယ်ဒီပိုက်ကနောက်ဆုံးပိုက်ဖြစ်တယ်နော်အရင်ကြီးလာတဲ့နေရာကြီးရောမအခန်းကြီး5အငယ်8ဒီကံတော်မူသည်ဖြစ်၏ဘုရားသခင်သည်ငါတို့ကိုအရင်ရှာစွာပြတ်တော်မူ။ဟုတ်ပြီ။ဟုတ်ပြီ။ဘာကြီး?အပါအဆက်အဆက်တဲ့ခြားရတယ်နော်။ဒါတို့သဘောမပေါက်ချင်းမင်းကလူဟောင်းဘဝကလည်းမကြွတည်ဘူးလူဟောင်းဘဝကလည်းနေအဆွေလားကအားလုံးမတည်သေးဘူးအဲ့တော့စိတ်ဖြည့်ရခက်မယ်အရက်ဖြည့်ရခက်မယ်ဆဲတဲ့အချစ်နဲ့ဖြည့်ခက်မယ်စိတ်တူတဲ့အချစ်နဲ့ဖြည့်ခက်မယ်ကျွန်တော်အပြင်းဒီဟာရောက်လာလို့ရှိရင်ကျွန်တော်လည်းဆူတောင်းတယ်ဒီနေ့လည်းကျွန်တော်ဆူတောင်းတယ်ရားလို့ကျွန်တော်ဒီမှာပင်မရချိုနှပ်စေလို့ကျွန်တော်အပြင်းအစီခံခွင့်ရတာကိုကျေးဇူးကျွန်တော်ပါစီဆိုရင်ကျွန်တော်ဖူတောင်းတာဖြစ်တယ်။ဟုတ်ပြီနောက်ကဲ။ဘာကြည့်။ငါတို့ဆိုတဲ့ညမှာကိုဒီမှာကုဏမေကိုထည့်ပြောင်းလိုက်။ငါတို့လေးခါရှိရပါမှာ။ပမာဆောင်းပါ။ကျွန်တော်တစ်ခါအရင်ဖတ်ပါမယ်နော်။ငါတို့ဆိုတာကုဏမေထည့်ပြောင်းမယ်နော်။စတီဗင်အပြစ်ရှိစင်ပြီးခရစ်တော်ဒီစတီဗင်အတွက်ကြောင့်အသင်ခံတော်မူသည့်ဖြစ်၍ဘုရားခင်ဒီစတီဗင်ကိုအပေပြလောက်ချစ်တော်မူသည့်ကိုစတီဗင်အားထင်ရှားစွာပြတော်မူ၏။တိချာသွားအောင်လို့တိချာသွားအောင်လို့သူကလေးခေါင်ဝင်ခံထားတာဖြစ်တယ်ဘုဘဘောမနော်โอเคငါတို့ငါတို့မှာဘုထပ်ပြအောင်လဲကိုနာမေဝနာမေသူကြားလဲသူကြားလဲမထပ်ပြသူများရောက်သွားမှာနော်ဟိုငရေကိုကြံငရေကိုကြံခဲ့ပါနော်ဒီနေ့ကေတိညာနေ့ရက်ကယခုနေ့ရက်ဖြစ်တယ်ဒီမှာတက်ပြပါကေတိညာနေ့ရက်ကယခုနေ့ရက်ဖြစ်တယ်မနဲ့ပြန်ဖို့အဲ့ဒီကေတီယာနေရယခုယခုအချိန်မှမြင်နေပါစက္ကမလုံးမှာကျွန်တော်တို့တွားပဲအချိန်ဖြစ်တယ်။ဟုတ်ကဲ့ဟုတ်ပြီနော်။ခေစားမယ်နော်။ဘောပေါက်လားကဲမပေါက်ရင်အဲ့တော့နော်။ပေါက်လားဦးရေပေါက်လား။ဘယ်မှာကုတ္တမလို့ဖြစ်တော့ရမလဲ။ဟုတ်တယ်။ဦးရေဒီဘာဖြစ်လို့လဲ။ဒီရတီချီစီပီအဲ3.d ဦးရေကဲကောင်းအစဖတ်မယ်ဒီကာရမူကြီးဒီွေတာခေတင်းဥရေကွာဘယ်များလောက်ချီတော်မူဒီကိုဥရေအားဒီရှားစပ်ပြတ်ရတော်မူဤတို့ပါလားငါတို့ဆိုတဲ့လေခေါ့ကဖြတ်ပြီးပါကိုနာမည်ကိုထည့်ပြောမယ်ကစမယ်စမယ်စမယ်ဒါဒီ1 2 3ဘုရားရေအပြည့်ရှိစေပြီးတို့တော်ကြီးဘယ်တဲ့ချောက်ဖြစ်လာဒီကာရမူဒီချီရေဘုရားခင်ဒီလုံးတော်ကိုဘယ်လိုတော့ချီတော်မူဒီကိုလုံးတော်အားချီချာစွာကြားရလို့ဒီဟုတ်ပြီခြားရရလုံးလုံးကြောင့်ထိုင်အောင်ပါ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 ငါတို့အပြည့်ရှိစေပါစောင့်အဲ့ဒီဒီပြာတို့ဖြတ်ကြအတူတမဲ့တို့ရဘလို့လဲတဲ့ဘူဒီဒီစီလေးခရစ်တော်ခရစ်တော်ဒီငါတို့တော့ဟဲ့ငါတို့ဖြတ်ပြလေဟုတ်အဲ့ဘူဘူတို့ကြောင့်ဒီခံတော်မူဒီဖြစ်ရေဘုရားသခင်ဒီငါတို့လို့ကိုအပင်များလောက်ချစ်တော်မူဒီကိုငါတို့ဟုတ်ငါတို့ကိုဖြတ်ပြဝင်းကိုဝင်းကိုတို့အာထင်ရှားစွာပြတော်မူ၏အေးလေးခါလာတိကျအဆက်ချရတယ်ဘာကိုတော်မေကိုထင်ပြဖို့ဟုတ်ကဲ့ဆရာကဲအခုသာပြတ်ပြတ်ဖတ်မယ်အဲ့လိုဖတ်မယ်ကိုတော်မေကိုထင်ပြမယ်
be a pishis a big creed doddy, a kudo a threat down at the carumi. She be piank a kiddy, a kudo go a bemia not tidomi, a kudo a tisha swap. Hobby, I cook up. Suppose my man can look at it, Rola. Sooner, they are put the night down, catch it, Rola. Mom, chill there. A cook up, chill to laughing at a letter. A pig, a pishido. And I pick a pizza, a pig, and I pick a ballet. And a pizza, people go to me out, and I give us a pishid at a hole. Muri, I never do a thing at a letter.ดูเตรอมิแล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 ดูเตรอม
โอเคเนาะเออโอเคโอเคมาเยอะไหมเนาะนำไปเยอะหรอเนาะแกเยอะไหมก็นำไปกูเยอะก็นำไปกูเยอะก็นำไปกูเยอะโอเคลงไปบีเยอะแล้วไอ้เจ็ดติดนิดตัวเลยเยอะเนี่ยเนาะก้าวไปบ่มาเยซูตีเดลงมาตีเดยิมาตีชาได้กูเยซูอ่ะตุ๊ตาวนตุ๊ปีไว้บีซีเล่ไอ้ที่34จ้ามาก้าวไปบ่มาดูตีแล้วเนี่ยตีชาเนาะก้าวไปบ่มาดูตีแล้วตาเล่ตาเล่ตาเล่เตียไลอยู่ตาเล่ก้าวไปบ่มาดูตีแล้วตีชาเนาะก้าวไปบ่มาเอคูเตยตัวนี้ไอ้ตาเล่ก้าวมาทีนี่ตาเล่เยชาก้าวไปมองมาประตูเตี๋ยวมีแล้วก้าวไปมองมาประตูเตี๋ยวมีแล้วก้าวไปมองมาประตูเตี๋ยวมีแล้วที่เป็นกะสับปะรดมาเดี๋ยวเราไปรอไอ้ร้านนี่ไอ้ร้านอันนี้ไอ้นี่ไอ้ก็เลยมุงคันนี่ไอ้ก็เลยมุงคันไอ้ยี่จีเนาะไอ้ยี่จีเนี่ยไปยาวลาบีไอ้ยี่จีเนี่ยไปยาวลาบีแกมีมีล่ะเอ็มมี่คนนั้นมีกูยี่อะไรยี่ว่าหรอโอ้ขนาดเช่นว่าเช่นว่าโอ้ยมาเอ้ยโอ้ยยังมียากเลยโอ้ยยากแต่ไม่ยี่ละยี่ก็เลยยี่ละยี่ละก้าวไปดูดูตีว่ามีแล้วป้าเจ้าตีด่าเลยบาจ่องตีดาเลยเพลีพอยอัปเจ้าบาจ่องตีดาเลยบาจ่องตีดาเลยก้าวไปมองว่าบาจ่องตีดาเลยก้าวไปมองว่าบาจ่องตีดาเลยเอ๊ะจะบอกเราอันยาวีกี่มาอันยาที่สี่เอ๊ะก้าวไปมองว่าประตูตีดาเลยอาดาต้องที่ไหนบ้างเอ๊ะก้าวไปมองว่าประตูตีดาเลยอาดาวได้นำมีบางรองเกลือใช่ได้แล้วได้แล้วได้แล้วจะสัตย์เตเลยได้ละได้ไทยน่าไทยน้องดีละได้ไทยน้องดีได้ชิงดีเลยละได้ละอืมมีเราตกเลย
อะคุเนาะขณะกะซาบออะคุอะตะกูอีเป็ดละบ่ดีเนาะอีเป็ดละติเป็ดละติเป็ดละนี่ว่าติเป็ดละติเป็ดละบ่ติซาซานี่ติเป็ดละนี่อะบ่วายมาละเป็ดละติเป็ดละกันบ้องหูจีนะเฉยมีเลเวลยามเจซูรอเจซูรอโกโกเจซูรอเปียวบ่าวโอเคเจซูรอเอเจซูรอจอกเจซูรอจอกเจซูรอจอกแกโอพี่เนาะเนาะอะคุเยชูกาก้าไปบ่มาบ่ลงตีละแลဘုသူကြောင့်တည်တာလဲကားလိုက်ပေါ်ပေါ်သူနဲ့လုံတောင်ကြောင့်ကားလိုက်ပေါ်ပေါ်ဘုသူတည်တာလဲကျမတို့ကြောင့်ဒီဆွေရလူကြောင့်ကျမတို့ဆိုကရင်နာအများကြီးကိုဘုရားကဒီနေ့မကြတဲ့ကြောင့်မျိုးကောင်းနေတယ်ဆိုမဟုတ်သေးဘူးကားလိုက်ပေါ်ပေါ်ဘုသူတည်တာလဲလုံတောင်ကြောင့်ဖတ်တဲ့ပေါ်မှာဘုသူတည်ယေရှုပဲပေါ့ကိုပေးအော်ကိုတည်တာအကြောင်းဘုသူနဲ့သူတည်တာလဲပြောကြလားเยชูได้อตุติเราเว้ยก้าเลยมาเยชูก็ตีไปทั่วไปเลยโห PC 4ตรงอ่ะไอ้ที่30เนี่ยก็ตาวันชื่ออ่ะกูๆๆตีพวกเยเดียวมั้ยล่ะเนี่ยมา5รอบ6รอบแล้วน่ะไปชื่อแหละอ่ะอภิมูเรอภิจ้ะรู้อภิแล้วมูเรมูเยมูเรมูเยโหรอกุญญาซ่าเลยสไลด์ตอดเลยเล่นเลยแม่บ่าวมวยๆไม่เป็นกูทําไมแล้วฉับกูเนี่ยเนี่ยอ่ะอภิโอ้กูก็บาอภิแหละวีซ่าวีซ่าพี่ชื่อเนี่ยสลิตาชื่อตัวเนี่ยพี่เออว่าอภิสงเนาะอภิสงอ่ะดาเยชูทาวดิจ้าซาเยชูทาวเนาะจ้าซาก้าไอ้ปอมา BC 4 AD 30เลยมาดีมาชื่อแหละอ๋อเอ๊ะๆตัวบ่ปอดิเนาะไอ้มันติทาไปเลยเนาะเนี่ยๆเนาะเนี่ยชื่อซะนี่จะมาจะมาตัวเนี่ยตัวเนี่ยมีไปเนี่ยโคตรแต่มาปอไว้ในเลยมั้ยเอ้เออหอบดิแกๆๆเขาก็ยิ้มมาได้ยิ้มละกูน่ะไม่ยิ้มละกูน่ะไม่ยิ้มละเนาะอี้จิโหมาจนไม่ปุ๊กมาจนปลาสิทธิ์เนี่ยอุบมาป่ะปลาสิทธิ์แค่ว่าแท่นี้มาป่ะล่ะกูมาไอ้ปลาสิทธิ์ก็ไม่รู้ดาวกูน่ะไม่ยิ้มละกูน่ะไม่ยิ้มละเนาะก้าได้บ่ว่าบ่ดูตีละแหละลุงตองก้าได้บ่ว่าบ่ดูตีละแหละกูเรเนาะมาปิ๊ดน่ะเนาะเนี่ยขณะนี้ขณะนี้แกเอาไปซะเลยเนาะถ้าว่าพยาสาได้ไหนเนี่ยตัวจําหมดบ้ามาไม่ผิดปูก้าในปู่มาเยชูอะแท้มาแท้ไล่เลยเยชูเนี่ยอะตูตีว้าพี่ดิอะคู่หมูฮ้อลงแค่เฉยตีได้เฉยมาวิญญาณอามีนก็บอกได้วิญญาณอามีนถ้าจะบอกไปเลยกูเนี่ยก็ไม่ยอมได้กูเนี่ยวิญญาณดอกอ่ะโอ้บันเนี่ยก็เทียบขอมาพรพรพรๆๆปัสสาวะตะตอกล่ะชาไปกูไม่ยอมกูแหละยอมนายเอาเยชูก็ลุลาขนาดลุลาหลุดตาลุส่วนแล้วอะเป็ดไม่หลุดแกลุเยชูก็อะเป็ดไม่หลุดกูเนาะดีมาชื่อเด้เพลพอครูพอมูเยตายเยลุอุเยวุนโกลุมตาวเอคูลุกูพอโตเยอะเป็ดทาวเนาะเดี๋ยวเป็ดนี่บลูแท้ๆมาแท้ๆแหละเยชูแท้ๆเยชูแท้ๆแท้ได้ล่ะได้ไล่ได้แท้ๆ BC 4 AD 30จ้ะ BC 4 BC 4 AD 30เนี่ยบลูแล้ว AD BC 4เนี่ย AD 30จ้ามาดี9รอบ6รอบไอ้อเป็ดก็เยชูแท้ๆมาแท้ได้โอเคเนาะแท้ได้เนาะติชาติเนาะอะคืออเป็ดชื่อนี่ล่ะชื่อของพี่ชื่อล่ะชื่อรองรู้แท้มาตรงนี้นะเยชูแท้มาเยชูแท้มาแท้ได้เยชูแท้มาแท้ได้องค์บ่พี่ชื่อล่ะพี่ชื่อรอบ่ผิดหรอกนะเยชูแท้มาบ่าเอ้ยเยชูแท้มาบ่าบ่ามีกูเหยพี่ชื่อล่ะชื่อรองเอ้ยกูพี่ชื่อล่ะพ่อหรือพ่อมีพี่ชื่อล่ะชื่อรองขอรู้พ่อพี่ชื่อล่ะพี่ชื่อนี่ล่ะไม่ชื่อดอกไม่ชื่อดอกไม่รู้เทยออกตอบพี่แหละเยชูแท้ก็ยอมเยชูไม่ได้ยอมตอบพี่แหละเยชูก้าได้ปอมาก็ BC 4ก็ได้ AD 30มาถ้าสุดอ่ะก็พี่ชื่อนี่ล่ะชื่อดอกไม่มาแล้วตอบพี่แหละเยชูเยชูมาถ้าสุดที่ซาตานก็ถูกชกท้าลงยาเลยล่ะไม่ยาดอกซาตานไม่ยอมเลยพี่แหละงูกูงูกูมีตอบพี่อะขะดาดอกหน้าเทมามาที่ดิกูเทมาเนาะกูเทมาแหละขณะก็ซาตานเทมากูรู้แหละเยชูเทมาเออวุ่นคันน่ะเนี่ยที่คนเดียวกับเยชูวุ่นคันน่ะเนี่ยตู้โหเปยวิญญาณโหไปตาเลยแหละพระฤาษีพระฤาษีนี่เชื่อเองคันน่ะล่ะไม่คันมุบ่ผิดหรอกแหละ
ယေရှုဝါရင်လက်ခံတယ်ဝန်ခံရုံပဲဘုန်းတော်ဝန်ခံပြီလားအခုဘယ်ရောက်သွားပြီလဲယေရှုအခုကိုဘယ်ရောက်သွားပြီလဲဘာမဟုတ်ဘူးမဟုတ်ဘယ်ရောက်သွားပြီလဲဒီမှာဘယ်ရောက်သွားပြီလဲယေရှုထဲမှာယေရှုအထဲကိုယေရှုကယေရှုရဲ့အထဲရောက်သွားပြီအဲအဲအခုဘယ်ရောက်သွားပြီလဲယေရှုရဲ့ဘယ်ရောက်သွားပြီလဲယေရှုထဲကိုဘယ်ရောက်သွားတယ်မူရဲ့ယေရှုထဲမှာဘယ်ရောက်သွားပြီလဲဘယ်ရောက်သွားပြီလဲဘယ်ရောက်သွားပြီလဲယေရှုထဲမှာယေရှုထဲမှာဒါဆိုအခုကျွန်တော်အပြစ်မရှိတော့ဘူးလေရှိနေလားရှိတော့ဘူးအဲအဲ့ဒါလူတေးခဏကျတော့ယေရှုထဲမှာလဲစာရန်ထဲမှာဖြစ်တော့မယ်အခုနာမည်ဒီစာရန်ထဲမှာဖြစ်တော့မယ်နော်ကျေဖြတ်တော့မယ်အခုဖြတ်တော့မယ်ဟာလေလုယာဟေးအခုတက်တော့မယ်အခုဘယ်နဲ့ရောက်တော့ပြီလဲယေရှုဟေးအခုယေရှုထဲမှာထင်သွားပြီဒီအဲ့ဒီဝန်ခံလိုက်တဲ့တတိမာယေရှုအယောက်မကြံလာခဲ့တော့ဘူးအရန်ပြုံးပြီရခဲ့တော့ပြန်လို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 ့ခုပြောနေတာကဘယ်အမြင်လဲအမွေအသားလားဝိညာဉ်လားဝိညာဉ်ဝိညာဉ်ဝိညာဉ်အခုကြည့်နာမည်ဖြတ်သွားပြီဟိုယေရှုကဒီကောင်ကအရင်တော့ဆိုရင်အကူအရင်တော့ဆိုသူပျော်နေတာအရင်တော့ဒီမှာခလာချိုက်အရင်တော့ပျော်နေဒီငါးယောက်ရဲ့ဝင်ကြီးကပျော်နေတာအခုသူမပျော်နိုင်တော့ဘူးအခုသူကအာသွားပြီဒီဟိုအကူစိတ်ထိုးလာတော့မယ်မကြည့်တော့အရင်တော့သူစိတ်မဆိုးစားတာငါဘာဖြစ်လို့စိတ်မဆိုးလဲသူ့ထဲမှာရှိနေတာသူ့ထဲမှာရှိနေတာအဲစိတ်တာသူ့ထဲမှာပျော်နေတာအေးစိတ်ဆိုးလာအေးဆဲလိုက်အဲအခုအတော့ဘယ်နဲ့မှစတဲ့ဆောင်ဆူလိုက်သူလူလေးဟဲ့လားဒါခုကျတော့ယေရှုဘာကြောင့်လဲအတေခါနဲ့ယေရှုထဲတော့ဒီရောက်သွားပြီလေဒီရောက်သွားတော့ဦးရဲဝန်ကိုအတေချာတော့ဒီဆောင်ခဏတော့ပြမင်းညာတောင်းရှိနော်ဒီတော့ပွတ်မပွတ်ဘူးဆိုတော့ကျွန်တော်တည်နေတယ်နော်အခုဦးရဲ့ဘယ်မှာရောက်ပါလဲယေရှုထဲဘာကြောင့်ရောက်သွားတာလဲဝန်ကတဲ့ဟမ်ဘာကြောင့်ရောက်သွားတာလဲယေရှုလက်ခံလို့ယေရှုလက်ခံလို့ဘာဖြစ်လို့ဆိုရင်လက်ခံတဲ့ယေရှုကအရင်ကတည်းကလည်းတည်သွားပြီးတော့မပြောပြမယ့်လူမရှိခဲ့ဘူးတည်တည်တည်ချာချာလို့ပြောပြမယ့်လူမရှိခဲ့ဘူးဟုတ်ပြီနော်ဟုတ်ပြီနော်ဒါဆိုရင်အခုကဒီမှာရှိတဲ့ခုနှစ်ယောက်ရှိတဲ့ရဲ့ဝိညာဉ်ကစာတန်ပိုင်လာလားဘယ်သူပိုင်သွားပြီလဲယေရှုပိုင်သွားပြီယေရှုပိုင်သွားပြီယေရှုပိုင်သွားပြီအခုအဲ့တောင်စီမှတ်ထားမယ်နော်ယေရှုကပိုင်ရုံမကဘူးလူတွေကဒီနေ့လူတစ်ဘလို့ဖြစ်တာလဲကျွန်တော်နဲ့ပတ်သက်တဲ့ကျွန်တော်ချားစာတော့တင်တဲ့လူငယ်တွေ20ပတ်ဝန်းကျင်မှာ brain သမားတွေအရက်သမားတွေစီးသမားတွေတနာယူးယူးနေတဲ့လူကဒီမှာဒီလူမပိုင်တော့ဘူးဒီလူဆိုတော့ဘယ်လိုလဲဆက်ကနဒီလူမပိုင်တော့ဘူးယေရှုပိုင်သွားပြီလို့ပြောတဲ့ညောင်သူတိသွားတယ်မျက်နှာကလားတို့ကစိတ်ခိစီဘူလေးတဲ့မျက်နှာကိုကိုကိုလည်းအားမရတဲ့မျက်နှာကိုကိုကိုမချီနှက်တဲ့မျက်နှာတွေကယေရှုကယေရှုထဲမှာရောက်ပါပြီ။ဒါဆိုယေရှုတာဝန်ယူမလား။အဲယေရှုတာဝန်ယူ။အဲ့ဒီလူဟောင်းအချင်းဟောင်းတွေကိုသူ့ထဲမှာအပြစ်တွေကိုသူ့ထဲမှာထည့်လိုက်ရုံကသူကမချေတတ်သေးဘူး။နော်မချေတတ်သေးဘူး။အခုကျတော့သူဒီကလုံးယူလိုက်ပြီ။ကထက်လာပြီ။ဒီကတက်သွားလာပြီ။ခဏကျတော့ဒီခက်ကကောင်းနေလာကြပြီ။ကျွန်တော်ဒီကထွက်တယ်။ဟောပါအဲ့ဘာရောက်ရဲ့ဝိညာဉ်မှာယေရှုရဲ့အထဲယေရှုရဲ့အထဲမှာဦးရဲ့ယေရှုရဲ့အထဲမှာဦးကိုယေရှုရဲ့အထဲမှာယေသားလိုယေရှုရဲ့အထဲမှာဖလော်ဒင်ဖော်ယေရှုရဲ့အထဲမှာမူရဲ့ယေရှုရဲ့အထဲမှာနာမည်ပြောပါဦးလူဝယေရှုရဲ့အထဲမှာကောရုကောရုဖော်ရှိသွားပြီလားတည်ပြီလားယေရှုရဲ့အထဲတည်ပြီလားရှိတယ်။အမောဘုရားရှင်ကမပြောနေတဲ့ယေရှုထက်ပါတည်ပြီလားလို့ပြောတာ။ဟိုတော့ကကျွန်တော်အဲ့လိုမတည်ခဲ့တဲ့ယေရှုကိုပဲတနာတယ်လေ။ဟာတနာလိုက်တာအပြစ်မရှိတဲ့ယေရှုကားထဲမှာတည်တာ။အဲ့ဒါနေမရောက်သေးဘူး၊ကိရင်ချင်းမရောက်သေးဘူး။အဲ့ဒါပါလေ။တနာ။တကယ်တနာရမှာကကိုကိုကို။မပြောပါအောင်။တကယ်တနာရမှာကကိုကိုကို။ကိုကိုကို။တကယ်တနာရမှာကကိုကိုကို။သူများမတနာနဲ့ဘုန်းကိုသူများကိုအလုပ်ရုံမှာထဲ့ဖို့စဉ်းစားနေတဲ့ดูซินาเลยโกโกโกไอ้ซินาอะนะคุณเยชูแท้มายောက်ป่ะมั้ยล่ะยောက်ป่ะโกโกอ่ะอะเป็ดนี่ไปแล้วอยู่ป่ะมั้ยเยชูเยชูแท้มาอยู่ป่ะมั้ยไอ้ลูกฮาวนี่คุณเยชูก็อยู่ยงไม่เจนน่ะกูแต่แกกลาติ20เอาป่ะมั้ยกลาติ20จะเอาลงป่ะมั้ยเอาลงป่ะมั้ยเนาะเนเน่จะนอนเนเน่จะนอนเนเน่อายุเสร็จมั้ยเนาะอ
ဟုတ်တယ်ကလာတိ20ကလာတိ34 AD 34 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 A
ပြည့်ခဲ့တဲ့အမှုကကျွန်တော်လက်ဝန်ခံနေတယ်အဲ့လိုဝန်ခံလိုက်တာလေတဲ့အဖက်33မှာတဲ့အဖက်33မှာဒီတည်စကားကိုကြားတာနဲ့တဲ့အရှင်တော်ဝိညာဉ်တော်တစိုက်ခတ်မယ်ဟာလေလုယာအာမင်ဟာလေလုယာအာမင်အရှင်တော်ဝိညာဉ်တော်ပါလေတစိုက်ခတ်တယ်တစိုက်ခတ်တယ်ဘယ်တော့မှမဖြတ်တော့ဘူးဘယ်တော့မှငရေထဲလဲဆွဲချလို့မရတော့ဘူးနော်နောက်ပြီးပေါ့ຢາດိတ်ຈັນຢາດိတ်ຈັນຢາດိတ်ຈັນ30မှာဆိုအခုဆုံးပြမဖြစ်တယ်ငါဒီတကားရှိဝါမှာရက်လေခောက်လေနေကြီးတဲ့အကျဉ်းသူဒီငါ့ရဲ့အတန်ကိုကြားအားထို့သူရှိရတော့သာဝန်စားမယ်တဲ့သူတန်းသာလို့သူရှိရမဟုတ်တကားပြလိုက်အတန်ကိုကြားနာပြလိုက်နေဟိုဘက်ကနေလိုက်နေဟိုဘက်ပြင်ထဲမှာနေလိုက်တကားခောက်ပေးပြီငါခောက်ပေးလိုက်ကြည့်ဘာလောက်ချရတော့ခောက်ထဆက်ခောက်ပေးပါတော့ဖုန်းမေးလို့ဆိုအဲ့ဒီအဲ့တဲဘူလာလို့ရလားမရဘာဖြစ်လို့လဲဘာဖြစ်လို့ဘူလာလို့ရလားတကယ်မဖြစ်ဘူးတကယ်မဖြစ်ဘူးအေးရှိကတကားမဖုန်းပဲလို့ကျေးဇူးတင်တဲ့အတော့ပြောင်းဘူလာလို့ရပြီဆရာသမပြန်ညမယ်ဟုတ်ကဲ့ခဏလေးပဲလို့မအားတော့လားဟမ်ဒီကတော့ကျွေးရမယ်။ဒီကတော့ကျွေးရမယ်။အဟုတ်ပြောပြောပြောပြတော့။အဲကျေးဇူး။အေးဟုတ်ပြောပြီ။အခုဓာတ်တန်30ပါ။ယေရှုကနှလုံးသားကောက်ခေါက်နေတယ်။ခဏပြောတဲ့အဖြစ်ချက်တွေကိုအဲ့ဒါကိုအဲ့ဒါကိုအခုအမူအရာလုပ်မယ်နော်။ခဏနဲ့ break လုပ်မလား။အောင်နော်ဘို့ခဏလေးတဘရိတ်ချက်ပြီးသွားရအောင်လုပ်ရအောင်တိတ်ကြအောင်နော်အဖို့သွားချင်တာသူသွားချင်တယ်နော်အဲ့တော့ကိုအခုကျွန်တော်ပြောမယ်နော်လက်ညုံငါချောင်းပေါက်ခိုင်းရဲ့ဆိုဘုရားအကြံစီရှိရဲ့ဒါကနံပါတ်1 AD ဝိယကနံပါတ်1လို့ခေါ်တယ်ซาดันดูโกนัมเบอร์2ลูกขอเลยก้าไลเตียโกนัมเบอร์3ลูกขอเลยยีชูดะอตุญุบันดาโกนัมเบอร์4ลูกขอเลยลงจีลักขันบีบีมายีชูดะอตุตัดตวานาโกปาราดิโซวาคุณนัมเบอร์4ยกตวานาโกนัมเบอร์5ลูกขอเลยก้าละยูงา6เนี่ยพยาสกาปูราผิดเลยအညို96နဲ့စကားပြောတာဖြစ်တယ်။တစ်အေဒီဝိယမှာဘုရားရှင်ထားထားတဲ့အာရမ်ဧဝကဘုရားစကားနောက်ထောက်ခဲ့တဲ့တဲ့တောင်ဟုတ်ကျွန်တော်တို့ဒီအေဒီဝိယမောင်းထုတ်တဲ့ပြတာပေါ်မှာကျွန်တော်တို့ခုနေတဲ့ကဘာဒီစာတန်ရဲ့ကဘာဖြစ်တယ်။ဘုရားစာတန်ရဲ့ကဘာဖြစ်တယ်။စာတန်ရဲ့ကဘာနဲ့ကျွန်တော်တို့ကိုကျွန်တော်ဘာမှမလွတ်ထွက်နိုင်ဘူး။ကျွန်တော်ကိုကိုကယ်လို့မရဘူး။ကိုယ်စပင်ကိုကာယီမရောက်ရင်လည်းမကယ်နိုင်ဘူး။မကေနိုင်တဲ့လူကားဖြစ်တဲ့ကြောင့်ဘုရားရှင်ကကားတိုင်းပေါ်မှာဥယေအပြည့်တွေကားတိုင်းပေါ်မှာဥယေယေရှုရဲ့သူဥယေတည်ပေါင်းဖြစ်တယ်ဒီအပြည့်ဝန်ထုတ်ကိုယေရှုအထဲမှာထည့်လိုက်တာဖြစ်တယ်အပြည့်ဝန်ထုတ်ကိုထည့်ပြီးမှယေရှုရဲ့သူလူဟောင်းတွေပြန်မပေါ်လာဖို့ရန်ဥယေကိုညာစားတတ်တာဥယေစိတ်ဆိုးတတ်တာဥယေစိတ်မရှိတာတွေအားလုံးကိုဝိစိစိစိမရှိတာအားလုံးအပြစ်ထုတ်လို့ဘာလဲမြေမအေးတပတ်လေးချက်ယေကြီးမှာမြုပ်လာဒီမှာအဲ့ဒီမြုပ်လာတဲ့ဒီစစ်တော့ကြားနာယုံကြည်လက်ခံနေတဲ့နေမှာပါရာဒီစုပုံဆိုတဲ့ကောင်းကျင်ပုံမှာယေရှုနဲ့အတူဝိရနာမယ်ရောက်ပါမယ်ပြောတတ်မလားအောက်ပြောတတ်မလားညမူရပြောတတ်မလားငါမမမပြောအဲ့ဒါပြည့်ရချို့ကျွန်တော်ခေါ်မိတ်တော့မယ်ကျွန်တော်နောက်ကလည်းဆိုခိုင်းတော့မယ်ကျွန်တော်ကမပြောတော့ဘူးကျွန်တော်ကလက်ပဲပြမယ်နေကလည်းပြောအခုလက်ညှိုးငါချောင်းရှိတယ်အဲ့ဒီအသိပ္ပယ်ဖြစ်နေတယ်ဒါပေမဲ့ချူချောင်းချောင်းပေါက်လာရှိတယ်သိဘူးလားရှိတယ်ပြေးရပါအဲ့ဒါကတခုဟမ်ခုနှစ်ချောင်းရှိတယ်လို့ရှိတယ်အဲ့ဒါကပြောအဲ့ဒါကမွေးရဗီဇာရေးတခုဟာညာဟုတ်ပြီကျွန်တော်ပြောတာပြောတာနော်ငါချောင်းလက်ညှိုးငါချောင်းလည်းပြောမယ်နော်ဘဘဦးချမ်းပါဘုရားရှင်ကအေဒီဝိမှာပြည့်ပြည့်စုံမှထားတယ်အာရမေဝါကိုကောင်းကောင်းကြီးကြားဒီကိုစားပြီးတဲ့နောက်ပိုင်းမှာအေဒီဝိရတဲ့မောင်းထုတ်လိုက်တယ်ကျွန်တော်တို့ဒီပြည့်ညက်တရားဖြစ်တဲ့ပြည့်ညက်တရားဖြစ်တဲ့စ
าตานตาแท้มาซาตานเนี่ยโลกแท้มายောက်ออกไปเนี่ยเตียาโหไปจี้เลยฉะนั้นไม่จิตไหนดูไม่จิตไหนด้วยแต่จองโหไม่จิตไหนได้ลูกแกอาลงเตียาไม่จําโหแกฉะนั้นเยชูดีก้าไหนบนมามูเยอภิเจ้าล่ะเตคันเนี่ยสตีเวนตัดล่ะพี่อภิเจ้าเนี่ยเยชูเนี่ยตัวจองตีว่าพี่ฉะนั้นอภิเจ้าเยชูแท้มายောက်ออกไปเยชูแท้มาแท้ออกมาดีอภิเจ้าดูห้องไม่ผิดไหนได้อาชีพห้องนี่โหอภิอ่ะไปย้ายตัดผู้อย่างเยชูเนี่ยดูก้าได้ดีใจเนี่ยมาต้องเยี่ยมเลยพี่ว่าพี่จะหลูหาอารมณ์อ่ะมาปกซุยดาบีเยชูเนี่ยอูจะเปลี่ยนท่าแล้วมาแล้วมาปาราดิสุมจะยอมครับพี่จนเราก็ไม่เปลืองจนเราแลกเนี่ยไปเปลืองเลยเปลืองตัดตัวเปลืองเปลืองซะเปลืองเลยจนเราแลกหมู่จนเราก็เปลืองบลาที่หน้าเลยตะบอปอกอีมายกจิตตวนเลยเลยสรเอาติฉิเลยอะล่ะพี่อะคือจนเราขออ่ะก็ต่อเอฟเฟคก็ได้จับตัวเลยสักครั้งละก๊อกๆๆๆครับลงบอกนะนอกตะชิโนวินเราจะเสียใหญ่เดี๋ยวดูซะเปลืองเลยขนาดเปลืองอ่ะฉะนั้นอาชีพကောင်းဖို့စပြောတာရပါတယ်ကဲကျွန်တော်ကမပြောတော့ကျွန်တော်လက်အမှုညာလုပ်မယ်အဲ့တော့နားကောင်းမလားမကြီးနဲ့နော်တပြားစကားဟုတ်တယ်နော်မကြီးရဘူးနော်သူမားရင်လည်းမားပါပဲနင်တို့လည်းလည်းမားပါပဲနော်ကျိုးတက်လို့ပြောမားမှမကြောက်နဲ့မားတဲ့လူကအဲ့ဒါနံပါတ်1ရမယ်ကဲစပဲ1 2 3ကဘာဦးစမှာဘုရားတခင်ဟာဒီဦးရဲ့နဲ့မှာအဲလူသားနှစ်ယောက်ကိုဖန်ဆင်းတယ်ဘာလို့မှလုံးဆရာမလို့အပြစ်ကင်းစင်တယ်အပြစ်ကောင်းမကောင်းအပြစ်ကိုစားမိရဲ့အတွက်ကြောင့်ကိုတို့ဟာအပြစ်သားတွေဖြစ်သွားတယ်အပြစ်သားတွေဖြစ်သွားတဲ့အတွက်သူတို့ကိုအေးရင်ဥယျာဉ်ထဲမှောင်းထုတ်လိုက်မောင်းထုတ်လိုက်တဲ့အချိန်မှာစာရရဲ့လူတွေဖြစ်သွားတယ်အဲ့ဒီကနေပြီးတော့တစ်ခါ AD BC 4နဲ့ AD 34မှာခရစ်တော်ဟာလာချူဘယ်လိုပုံစံကဲတယ်ဘူးစင်တက်လာတယ်ကဲတယ်ဘူးစင်တက်လာပြီးတော့ကဲတယ်ဘူးစင်တက်လာပြီးတော့ကဲတယ်ဘူးစင်တက်လာပြီးတော့သူတို့ရဲ့အပြစ်တွေအတွက်那個叫老瓜子啊。幹。要不點。撒撒土吃。เอดีอุ้ยแท้ก็นี่มาทุกข์ขันยาเลยเอดีอุ้ยแท้มายောက်တော့ซาลันดูဖြစ်သွားတယ်အဲ့ဒီซาลันเนี่ยดูဖြစ်ပြီးတော့အပြစ်ကြီးပြောင်းများစွာလောက်ခဲ့တယ်အဲ့ဒီအပြစ်တွေဟာအပြစ်แท้ကလည်းမယုံထွက်နိုင်ဘူးအပြစ်တရားကလည်းမယုံထွက်နိုင်ဘူးအဲ့ဒီချိန်မှာခရစ်တော်ကလက်ဝါးကားနိုင်ပေါ်ကနေမူလေကိုကက်တင်ဖို့EC 4နဲ့ AD 34မှာစင်ကြလာတယ်အဲ့ဒီကားရိုက်ပုံမှာပဲမူလေတည်ပါတယ်ဒီရှုနဲ့တည်ပါတယ်တုံးရဲ့မြောက်တဲ့နေ့မှာတကြိုချင်းခံရတယ်ပြီးတော့တခင်ရှုနဲ့တူပါရာဒီရှုကိုတက်သွားတယ်။အေးလက်ကူတီးမလက်ကူတီးမလက်ကူတီး။မှတ်ကျွမ်းလိုက်တာ။ပြောမမမမပြော
So, 1 2 3ဘာဘူးသမာအီဒီနဲ့ AYD ဦးကြီးဟုတ်ဟုတ်တယ်အီဒီဦးကြီးထဲမှာဖျားရခေကဖာစေးထားတယ်တို့တော်လည်းပဲဒီကျွန်တော်တို့အဘိုးအဘွားခက်စကိုင်းနာမထော်တဲ့တွဲကြောင်းအပြီးပြုလို့မိတယ်အပြီးစားမိတယ်အပြီးအပြီးကြောင်းအဲ့ဒီအမောက်ကပါထဲကိုသူကအဲ့လိုမျိုးမောက်ထုတ်လိုက်တယ်မောက်ထုတ်တဲ့အချိန်ပြင်းများများများစွာကျူးလို့ခဲတဲ့ပေးကလာတယ်ဒီလိုမျိုးသူ့လိုခဲတယ်သူ့လိုခဲရတယ်နောက်မှမအဲ့ဒီ BC 4နဲ့ AD 34မှာယေရှုခရစ်ကဥရဲ့အတွက်အပြစ်တည်ခါခဲရတယ်တည်ခါခဲတဲ့အတွက်တော့ရဲ့မာကိုပြုတဲ့ဗီဇာများကိုလည်းမြုပ်နှံခဲရမြုပ်နှံပြီးတော့မှဟိုပါရာဒီစုသူတော့တော့ပါရဒိစူဘောဗနာတကူလည်းခောက်တယ်ပြောမလားဟုတ်ကဲ့ရပါတယ်စ1 2 3 4မြည်နေနော်ဘာဦးအစမှာလူသားနှစ်ဦးကိုဘုရားသခင်ကဖန်ဆင်းပြီးအေဒင်ဥယျာဉ်ထဲမှာထားတယ်အဲ့ဒီမှာသူကကောင်းမကောင်းခွဲခြားပိုင်းခြားနိုင်တဲ့အပြစ်အသီးကိုစားမိတဲ့အတွက်ကြောင့်ပြစ်ဖြစ်လို့မောင်းထုတ်လိုက်တယ်ဗျာတကယ်အဲ့အချိန်မှာစာရန်ရှိကိုရောက်သွားတယ်စာရန်ရဲ့လူဖြစ်ပြီးတော့ဝေးရပါဗီဇာအပြစ်တွေပါလာတယ်အဲ့ဒါကိုခရစ်တော်ကကယ်တင်ရန်အတွက်စင် ABC 4နဲ့ AD 34မှာကယ်တင်ဖို့အတွက်စင်တဲ့ကြွချီရတယ်ပြီးတော့ကြွချီရတယ်ကြွချီလာပြီးတော့လူသားတွေကိုကယ်တင်ဖို့အတွက်အပြစ်ကနေပြီးတော့လွတ်ဖို့အတွက်ကြောင့်ဩဝေဟိုဟိုအဲကယ်တင်ဖို့အတွက်ကြွချီလာပြီးတော့လုံးရောက်ဖို့အတွက်ကားတိုင်းမှာအသေးခံခဲ့တယ်ပြီးတော့ခရစ်တော်ဟာနဲ့အတူတုံးရဲ့ပြုံနံသင်ကြိုလိုက်တဲ့အဖြစ်တွေကိုဝန်ကိုတုံးရဲ့ပြုံနံလိုက်တယ်ပြုံနံပြီးတော့ပါရာဒိခကောင်းကင်ဘုံကိုခရစ်တော်နဲ့အတူကြွချီသွားတယ်ကျွန်တော်ကျွန်တော်တို့ကနှစ်ပေါင်း20တင်တော့ခဏခဏမဟာတက်သေးတယ်ကျွန်တော်အခုတလောက်ဒီစိတ်ကုန်စားရဲဆိုတော့တကယ်အမှပြုတ်လို့လေပြောလိုက်လားကဲပြောပါဒီနေ့တော့ပြောလိုက်တော့ပြမားရင်အမှမားရဲ့လို့တော့ရတယ်ဘုရားတိကျအဲ့ဒီကိုဥယျာဉ်ကြောင့်ဖန်ဆင်းတဲ့ဖန်ဆင်းတဲ့အဲ့ဒီဥယျာဉ်ကြောင့်အလကားပဲနေတယ်ပြီးတော့လူယောက်ျားလေးကိုဖန်ဆင်းတယ်ယောက်ျားလေးတယောက်ပဲရှိတယ်ဒီတဲ့အဲ့ဒီခဏလေးနဲ့အေးပြောင်းနေတဲ့ချိန်မှာဖျားတိကျတူနိုင်ရုပ်ကိုဆက်ထုတ်ပြီးတော့မိမကိုဖန်ဆင်းခဲ့တယ်အတူတူနေရောင်းနေတာနဲ့အဲ့ဒီအန်တိုင်းအဝယ်ဥယျာဉ်ထမပူပြောဆွှေနေတယ်ဒါပေမဲ့ဖျားတိကျာသူ့ကိုမကောင်းတဲ့အပေတိမကောင်းတဲ့အပေကိုအဲ့ဒီအပေကိုမဆန်းနဲ့အဲ့ဒီအန်တိုင်းနဲ့အဝအဲ့ဒီစန္ဒာရဲ့အတောင်းဘာလဲစန္စာဒါရဲ့စကားကိုနားထောင်လို့အဲ့ဒီမကောင်းကောတဲ့အပေကိုစမ်းပြီးလို့အဲ့ဒီအမပူပါကိုဘုရားကျာလူတယ်လေအဲ့ဒီအမကပါမနေရတဲ့အဲ့ဒီအမကပါနေရတဲ့အပြည့်ဒီပါဒီကိုလုံးတဲ့တရားတွေကတော့တိလာရဲ့
ကောင်းတဲ့ဟာလည်းကောင်းတဲ့ဟာလည်းပြည်ရတယ်။ဒီဟာလည်းရေဖျားတယ်။ဒီရှိရအဲ့ဒီလည်းမကတိုင်းပါ။ဒါတော့အပြည့်ကိုအဲ့ခွေအပြည့်ကိုအတေနဲ့ယေရှုနဲ့အတူတူတေတာတေတာကြီးနာယေရှုနဲ့တောရဲ့တိကျကောမှာမြုပ်ထားတဲ့တောရဲ့ခြင်းလို့နဲ့ယေရှုတောရဲ့ဇာတော့ယေရှုနဲ့အတူတူပါလာဒီအဲ့ခွေနဲ့ယေရှုနဲ့ပါလာဒီဆိုတဲ့ရစဟေးပြောရအောင်လားဒီမှာပြောလို့ရမှာပြောကြည့်ပါလေနော်မဆက်တဲ့ဘုရားစကားနော်ဘာလို့စီရမလဲယေရှုရဲ့ကလေးတွေနဲ့ထိန်းထားမယ်နော်အရေးကြီးတာဖြစ်တယ်ကျွန်တော်စကားကပြောလို့ခဏလေးစဉ်းစားကြည့်ဒီလက်ညှိုးအားကြောင့်အချက်ငါးချက်ဟာဘယ်ရွှေငွေနဲ့မှဝင်လို့မရဘူးဘယ်တမနာနဲ့လုပ်ပေးလို့ရဘယ်ဆရာဝန်နဲ့လုပ်ပေးလို့မရဘူးကျွန်တော်ဂျမနဲ့ပတ်သက်ဆိုင်နေဒီဒီကလေးငောင်းတရားကိုခစ်တော်တင်ပြီးတဲ့ဒီငောင်းတရားကိုကျွန်တော်ယုံဖို့ဆုံးဖြတ်လိုက်တယ်ကျွန်တော်ယုံဖို့ကျွန်တော်ဂျမယုံဖို့လက်ခံဖို့သဘောတူဖို့ဆုံးဖြတ်လိုက်တယ်အကြောင်းကိုကျွန်တော်နောက်ကနေလို့ဖြစ်ဖြစ်တဲ့နဲ့အတန်ကိုမမလေးပဲလိုက်ဆိုပြီးပါအဖဖရားကောင်းပါရဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဒီကနေ့အတွက်ဒီကနေ့အတွက်ရှားနာရတယ်ရှားနာရတယ်ဒုက္ခပတ်တော်အတွက်ဒုက္ခပတ်တော်အတွက်ကျေးဇူးတင်တယ်ကျေးဇူးတင်တယ်အာဒမ်ဧဝာဒီအာဒမ်ဧဝာဒီကျောက်ဆုံးသွားတယ်ကျောက်ဆုံးသွားတယ်ဒီအတွက်ဒီအတွက်စာနာမနတ်ဒီစာနာမနတ်ဒီကျွန်တော်ဂျမကိုကျွန်တော်ဂျမချုပ်ကန်တော်လဲချုပ်ကန်တော်လဲယေရှုခရစ်ဒီယေရှုခရစ်ဒီကျွန်တော်ဂျမကိုကျွန်တော်ဂျမကိုရှင်လုံးလို့ရှင်လုံးလို့ကားလိုက်ပေါ်မှာဘာဘာပေါ်မှာကျွန်တော်ဂျမကိုကျွန်တော်ဂျမကိုဒီစီလေးဒီစီလေးဒီ34ချာမှာဒီစီလေးချာမှာအတေခံခဲ့ပြီဒီအတေခံခဲ့ပြီကျွန်တော်စတီဗင်နာမည်ကျွန်တော်ကိုနာမည်ကိုနာမည်ထည့်ပြောပါကျွန်တော်စတီဗင်အဖြစ်အတွက်ကြောင့်ကိုရဲ့ဖြစ်အတွက်ကြောင့်အတေခံခဲ့ပြီဒီလိုအတေခံခဲ့ပြီယေရှုရဲ့လေကျွန်တော်ဂျမားရဲ့စိတ်ဝင်စားခြင်းပါကျွန်တော်ဂျမားရဲ့စိတ်ဝင်စားခြင်းပါတည်ပြီးပိုင်ရှင်ဖြစ်တည်ပြီးပိုင်ရှင်ဖြစ်လက်ခံပေးပါလေလက်ခံပေးပါလေဝင်ရောက်ပါပါဝင်ရောက်ပါကျွန်တော်ဂျမားရဲ့ကျွန်တော်ဂျမားရဲ့စိတ်ဝင်ခြင်းပါစိတ်ဝင်ခြင်းပါလောကဝင်ခြင်းပါလောကဝင်ခြင်းပါမရောက်ဆူဆံပေးပါမရောက်ဆူဆံပေးကျွန်တော်ဂျမားကိုကျွန်တော်ဂျမားကိုယနေ့ကနေစာယနေ့ကနေစာအရှင်တော်ဝင်တော်ဖျားအရှင်တော်ဝင်တော်ဖျားကျွန်တော်နေရာယူပေးပါနေရာကျွန်တော်ဂျမားရဲ့နာမည်ကိုကျွန်တော်ဂျမားရဲ့နာမည်ကိုပစိတ်ခပ်ပေးပါပစိတ်ခပ်ပေးပါကိုတော့ပိုင်သွားပြီဖြစ်တယ်ကိုတော့ပိုင်သွားပြီကိုတော့အချိန်မဲ့လက်ခံပါလေကိုတော့အချိန်မဲ့လက်ခံပါလေယေရှုနာမကိုအမိပြု၍ယေရှုနာမကိုအမိပြု၍လက်ခံဆုတောင်းပါသည်လက်ခံဆုတောင်းပါသည်အာမင်အာမင်ကနေ့ကျွန်တော်ဆုတောင်းမှာပါဘုရားကိုယ်ကြီးဆုတဲ့တဲ့ယနေ့ကတော့ဒီမဲ့တဲ့အဲဝန်ဒီတဲ့ဇာကတော့ချခဲ့ပြီပြီဤဤစိတ်ဝိညာဉ်ထဲမှာကတော့ရှာသူပါရှိမဲ့ဘဂတိကိုလည်းလည်းဖြစ်စေတော့အရှင်ရှုတော့ကောင်းကြည့်ပြီတော့ဟိုးဘုရားရှင်ဟိုးဤတပည့်တဲ့သူဒီနေ့တာတာချလာရတယ်လေသူရဲ့ခင်မွန်းတွေကိုလက်စစ်သူရဲ့တာဝန်ကြီးတွေကိုလက်စစ်ကလည်းဒီစပါဤတပည့်ရဲ့တပရာဟိုးဤအဆုတ်ဒီဘက်ကိုလက်တင်ထားပါယေဘက်ကိုလက်တင်ထားနေရဲ့ယေဘက်ကိုလက်တင်ထားနေရဲ့ကိုဒီဘက်ကိုအရှင်ရှုတော့ကောင်းကြည့်ပြီတဲ့အဆုတ်တီနေတဲ့မဆက်တော့ဘူးဟိုးဘုရားရှင်ဤအဆုတ်တီနေပိုးကအရှင်ယေရှုတို့ရောလည်းချီတော်ဖြစ်ပါလေယေရှုတော်မှာကုလေပြီအနာရောဂါညစ်ပြီးတော့ကြောက်ကျေစုတယ်စနေမဆိုင်တော့ယေရှုအတွေ့တော်လာတဲ့ကြောင့်လေသူသူ့လောက်ရှာပတ်တဲ့သူကကပြီးပြီးတယ်ဒီဦးရဲ့တတပါလေကိုရရှိဒီကစစ်မှန်တဲ့ဖခင်မကြခင်မှာယဉ်သွင်းရရတဲ့တာဖခင်ကောင်းပြစီပါပါအရှင်ရှုကောင်းဒီမဲ့သူလောက်တဲ့ဝန်ခံခဲ့တဲ့တန်ဖိုးတော်အတိမပြည့်လေးပါအိုးဒီဦးရဲ့တတပါလေအရှင်ရှုကောင်းသူ့မောင်လေးတယောက်ချန်လေးနဲ့ဤတဲ့စကားကိုအမြန်ဆုံးကြားတာကိုလို့လေပြန်ပြရှိဤတပြည့်ကိုပြန်ရှိအိုးပြန်ရှိအတော့ပြုစေပါပြန်ရှိသူ့ရဲ့ချက်ကျွေးနဲ့တပြည့်ပါပါအိုးဖခင်တွေလည်းဤတဲ့စကားကိုကြားတာကိုအလိုတော်ရှိတယ်ပါပြန်ရှိအိုးဤတပြည့်ရဲ့တတပါဖခင်ရဲ့တကုတ်တော်
်လက်ပါ။အိုးဤတည်းရဲ့ကိုရှိဤနေ့ဤထားရရှိထိုးတဲ့စကားကိုကြားလာပြီးမှတကယ်ပဲတဘုတ်ဖြတ်လို့မရတဲ့ဝိညာဉ်ကြီးကောင်းဝင်နေတာတော့ဘာလို့ရှိလဲဆိုတော့ကိုယ်ကပဲဆက်စပါ။အိုးဘာပဲရှိဘာပဲရှိဤတည်းဤတော့အရှိရှိမကောင်းကြည့်ပဲလေ။အိုးဘာပဲရှိနဲ့နဲ့စကားပြောပါ။အိုးဘာပဲရှိအိုးဘာပဲရှိအိုးစားတဲ့တဲ့မဆိုင်တော့ဒီဖြစ်တဲ့ရှလဝိနတဲ့စိတ်ခပ်နေတဲ့သူလုံးတဲ့ဝင်ခဲ့တဲ့ကြောင့်မို့သူရဲ့စိတ်ဝိညာဉ်မှာကိုရရှိ။အိုးဒူဟောင်းတဲ့မဆိုင်တော့56ဒေါ်လာလောက်ချက်ခဲ့တဲ့စရိတ်တောက်ချေရက်တောက်ချေစရိတ်တောက်ချေအရာများ။အိုးစိတ်ပူရမယ့်အရာများ။အိုးဒီမျက်စိတစ်ဖက်ကိုလည်းအရှင်ကြီးရှုမကောင်းကြည့်နေတယ်တဲ့တဲ့ဒိုးရစစ်တဲ့ပါ။ချမ်းသာဖတ်နိုင်နေတဲ့မျက်စိကြည့်နေစပါ။ဒီဆရာဝန်ကြီးပြောတဲ့လက်ပတ်တဲ့အချင်းချင်းတည်တယ်ဆိုယေရှုမှာချက်ပြပါလေ။အိုးဘာပဲရှိ။အိုးဘာရှိ။ယေရှုမှာကောင်းကြည့်ပြောတယ်။တဲ့မဆိုင်တော့ဘူး။အိုးဒီအတွေ့ခေါ်အောင်အားလုံးကိုအိုးပြေ။အိုးကားထဲမှာရိုက်တာဖြစ်တဲ့မြေဖြစ်ပါတဲ့ညုတ်တာဖြစ်တဲ့ကိုလိုရှင်တရှုံးနေတဲ့ဇေယျကိုခတ်နေတဲ့ကျေးဇူးတဲ့။အိုးဒီရှင်။အိုးအကွက်တားရှင်ရှုကောင်းကြည့်ပြတဲ့။အိုးဒီကိုလုံးကဘာလာရင်တဲ့မှာချက်နေခဲ့တယ်မှာ။အိုးဒီရကိုခက်ခက်နနမတိခဲ့တဲ့အရာပဲယနေ့သူဝန်ခံတဲ့အတိုင်းတရှုံးနေတဲ့ဇေယျခပ်ပြီးပါ။ဘာရှိဤတားဝင်တဲ့ကိုရှင်လင်းမရထားသေးပါ။အိုးဘာရှိအတွေ့တော့လက်ချောပါလေ။ငွေစကားနဲ့ဒီရင်ပါကေပြ။တော့ကိုလိုဒရင်းစကားဤစိတ်ဝိညာဉ်နဲ့ပိုင်နေဆိုတာကိုတရှုံးနေဒါကြေကပ်ဒီတောင်ချီဆိုတဲ့အိုးဒီပြင်ပဲချီဆိုတဲ့နဲ့ဘာပြရှိဤတော့တကားလာလို့ဤဒရင်းစကားလေးကိုရှိကိုတော့ထာမကောင်းနေတယ်မမစင်တဲ့ပြီပါအိုးအလုံးလုံးပြီးတဲ့ချောင်းချမချီကိုပြချက်လို့ဆိုကိုတော့ပေးအပ်ပါလေကိုတော့တဘာမှမထိုက်တယ်ဒါဒီအညတရဖြစ်ပါလေဒါဒီတုံးချလို့အတုံးချလို့သူဖြစ်ပါလေကိုတော့တည်းအကျွင်းမဲ့လို့ခွန်းစားမျိုးကဤလူဒီအားဖြင့်ဒုထမအရှိန်ပြစွာပြီးကရင်လူမျိုးတွေချင်းလူမျိုးတွေမြန်မာလူမျိုးတွေချုံးကိုယ်နဲ့ဆက်ဆက်နဲ့ညီကိုမမချာပါလေဤအမှုဒီဒရင်းစကားလေးအမြန်ဆုံးတည်သွားပြီပါပြောနိုင်တဲ့လူဖြစ်စေကြောင်ဟိုတိလို့ဆက်သေးပြီးအခင်တဲ့ဆမဘူးရတတမလေးဤဝိညာဉ်လေးကိုစိတ်ရှိရှိပြုစုပြီးမှကိုယ်တော်ဘုဘထေရှာပြေနေတဲ့ဤအတော်ရဲ့ရှိရှိမကောင်းစီပြပြရှိဝိညာဉ်တော်ပြေဝတဲ့တာဖြစ်စေလို့ပြတော်ကျေးဇူးတင်တယ်ဝိညာဉ်တော်ပြတော်လေးစစ်တပါပြကြောင်ဟိုပပရှိသူရလုံးဝတော့တထေရှိမကောင်းစီပြပါတယ်ဒီနေ့ကိုယ်ရှင်ပြောတဲ့အတိုင်းကိုတော်နိုင်ငံတော်ဖြတ်ပတ်ချင်းကိုတရားရှာတဲ့အခါမှာဘုရားရှင်ဤအိမ်ထဲမှာပြောက်ပြားဆောင်တော့ကေတိချစ်တဲ့ဒင်းစကားကိုကားဖွင့်တဲ့နေရာအပေါ်ခန်းအဲ့ရခန်းကြီးချုပ်ခန်းမြို့ကြောင်အဲ့ခန်းကိုကောင်းတဲ့မိုင်ပါအစင်တတ်ချာရောသူကောင်းလေရှိရှိကောင်းကပ်ပင်ကြလာကြည်ရဝဲအားလုံးကိုကောင်းချင်ပါဘေးမတိရခါနဲ့လာမင်းလေးတမဟိုကားပေါ်လေးကပါစပစ်ချက်ညမမြစ်စစ်ချက်ပဲရှိပြန်ကိုရရေဖိုင်တပ်ပြီဒါအာရလို့လေကိုရှာအောင်ပြရေရှိမှာဖြစ်တဲ့မှာဖြစ်ရှိကိုတော့အစရန်ကိုလောချင်မုန်းနိုင်တဲ့တာကြီးဖြစ်စီဒီမှာကိုရရှိကောင်းချင်ပြန်တဲ့အစုံနဲ့မိသားစုအတိုင်းဝိုင်းတိဆောက်စီတဲ့ကြောင်မင်းလေးတော့ကလာမှာပြောင်းလေးတစ်ခါမှာဘယ်ပြတိချင်းစုမှာနောက်တဲ့တော့ရေရှိလာမှာလေသူတော်စကန်နဲ့ကြာတော့ပြန်ကြည့်အာမင်